ลาลาสเนาะว่าทีนี้สนุกว่าหลุมမျိုးพิลาติสรีนี่ตะคู่ရှိရဲ့ဆိုလို့ရှင်ရင်ဘိုက်ဘယ်လိုဆောက်လို့ရလဲဆိုတာကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။တော့ကျတော့ဒီရင်းကိုကင်နေဆိုလို့ရှင်ဒါလိုမျိုးလေးလက်ကင်လေးရှိရလေ။အဲ့ဒီလက်ကင်လေးကိုကွယ်လိုမျိုးညှစ်ကင်နာမဟုတ်ဘဲနဲ့လက်ဖွာလေးနဲ့လိုမျိုးလေးဖိကင်နေပုံစံနဲ့အဲ့လိုလေးကင်ပေးမယ်နော်။အဲ့ဒီ20 ဆက္ကန့်နာပြီးသွားတာနဲ့နောက်တစ်မျိုးလေးကကြတော့ဒါလေးကိုအပေါ်လေးကိုမြှောက်လိုက်မယ်။ကျတော့ကိုယ်90ဒီဂရီလေးအရင်မြှောက်မယ်။ရှောက်တစ်ဖက်လေးကအောက်ကိုချမယ်။ဒါမျိုးလေးနော်။ဒီဟာလေးကိုခွင်းလေးကိုသွားပြီးတစ်ဖက်ချင်းစီကသွားထိလိုက်တဲ့ပုံစံလေး။ပေါ်ပိုင်းလေးကသေချာလေးတောင်းထားမယ်နော်။တော့ဒီခဏကိုအပေါ်ပိုင်းလေးပင့်ထားလို့ရှိရင်တော့ပို့ပြီးတော့ထိရောက်တယ်။ပေါ်ပိုင်းလေး
20 second လေးနားမယ်နော်20 second နားပြီးသွားရင်နောက်တစ်မျိုးကကြတော့ဒီဒူးလေးကိုကွေးလိုက်မယ်ရှေ့လေးကိုဆုံးဆွဲလိုက်မယ်နော်ပြန်ဆန်းထုတ်လိုက်ရင်လက်ကောချက်ကိုပြန်ဆန်းထုတ်ဆုံးလေးဆွဲမယ်လက်ကောချက်ကိုပြန်ဆန်းထုတ်ဒါလေးကိုလည်း second 30လေးသွားပြီးတော့ခြေထဲမှာ20 second လေးနားပြီးမယ်နော်ကဲနောက်ဆုံးတစ်ခုကကြတော့ခြေရလေးကိုကိုယ့်ရဲ့ဒီပေါင်အတွင်းလေးထဲမှာညှက်ထားလိုက်မယ်ဒီထူနာလေးပေါ့နော်အင်းနာလေးမှာညှက်ထားလိုက်ချောက်ကတင်မှာအကျဲလေးထားထားမယ်ပြီးရင်ဒီလက်နှစ်ဖက်လေးကခေါင်းနောက်လေးမှာထားပြီးခဏကိုအော်ဝိုင်းလေးကိုထားလိုက်မယ်ပြန်ပြီးတော့လှဲလိုက်မယ်နော်အော်ဝိုင်းလေးကိုထားမယ်ပြန်လှဲလိုက်မယ်လှဲလိုက်တာနဲ့သက်ရှူသွင်းမယ်နော်ထားလို့ရှင်ရှူထုတ်မယ်ဒါလေးကိုအချိန်20လေးသွားပေးပါ Get release ကဲအဲ့တော့ဒီ ring လေးကိုသုံးပြီးတော့ကိုကဘယ်လိုဆော့ရလဲဆိုတာသိပြီဆိုတော့ဒုံမျိုးလေး queen လေးတစ်ခုရှိတယ်ဆိုလို့ရှိရင်ကိုအိမ်မှာလိုက်ပြီးတော့ဆော့ကြည့်လိုက်တာเนาะအဲ့တော့အားလုံးပဲနောက်ဗီဒီယိုလေးမှာဆုံမယ်တတား